mingla ba shin chuma raw phu yi nwe ba dv yu myin tan cha ye naw so ya shi thar de tharin ni ko tin set pe ma ba myanmar nangain tharin ni kaba tharin ni ne atu a ga sa tharin ni ko le shu sa cha ma ba shin kin nyu thain chauk ne mi mon pi ne bi le myu ne atwin shi saka kha shit la auk khan me please kan ko tathong myu ne bi du ka kwe ton lain in a su tpdf knu knl pdf krf ppdf kd YGN EK Force 2 drone နဲ့မေလ13ရက်နေ့လယ်12နာရီကျော်ကနှစ်ကြိမ်တိုက်ခိုက်ခဲ့တယ်လို့တထုံဒေသကာကွယ်ဘူအောင်အဖွဲ့ကတာဝန်ရှိသူကပြောပါတယ်။တပ်စခန်းကိုနှစ်ကြိမ်တိုက်ခိုက်ရမှာဘုံသီးနှလုံးစီစုစုပေါင်း၄လုံးကိုစစ်စင်ရေးပြစ်မှတ်အတိုင်းတပ်ဝင်းတွေကိုကြာခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုကတော့မသိရသေးဘူးလို့တထုံဒေသကာကွယ်ဘူအောင်အဖွဲ့တာဝန်ရှိသူကဆိုပါတယ်။စစ်စင်ရေးပြည်တာနဲ့စစ်ကောင်စီတပ်ဘက်ကပြန်လည်ပြစ်ခတ်ခဲ့ပေမဲ့တော်လိုင်းပူအောင်တပ်ဖွဲ့ဝင်တွေဘက်ကအထီးကိမရှိပဲစစ်စင်ရေးကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့တယ်လို့လည်းဆိုပါရရှင်။ရခိုင်ပြည်နယ်ကွာမြို့နယ်မှာအာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမူခါကြောင့်မေလ13ရက်ညနေပိုင်းကလူနေအိမ်တချို့ပျက်စီးမှုရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မေလ13ရက်ညကအာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမူခါဟာကွာမြို့နယ်အတွင်းကိုဝင်ရောက်တိုက်ခတ်သွားတာဖြစ်တယ်လို့လည်းဆိုပါရယ်။အနီအောင်ဆင်းဆိုင်ကလုန်းမုန်တိုင်းမူခါမေလ14ရက်နေ့လယ်12နာရီခွဲအချိန်မှာစစ်တွေမျိုးကိုဖျက်ကျော်ဝင်ရောက်မယ်လို့မိုးလေဝသလေးလာသူတွေကခန့်မှန်းထားပါရဲ့ရှင်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းတင်သားကြီးရွာနဲ့မြောက်ပိုင်းကလက်ပံဆောင်ကြီးရွာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ရွာကအမျိုးသမီး3ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မေလ17ရက်နေ့ကကလေးမြို့ပေါ်အမြောက်တပ်ကနေစစ်ကောင်စီတပ်ကလက်ပံချောင်းရွာကိုလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်ခဲ့တာကြောင့်ရွာတွေကိုလက်နက်ကြီး၅လုံးပောက်ကွဲခဲ့တာလို့ဆိုပါတယ်။ဒဏ်ရာရတဲ့သူတွေကစေကူသားမှုခံယူနေကြရပြီးနေအိမ်တစ်လုံးလည်းမီးလောင်ပြီးတော့အခြားနေအိမ်တွေလည်းထိခိုက်ပျက်စီးတာတွေရှိတယ်လို့လက်ပံချောင်းရွာကဒေသခံတယောက်ကပြောပါရရှင်။မြန်မာနိုင်ငံအနောက်ချမ်းရခိုင်ပြည်နယ်ချင်းပြည်နယ်နဲ့နေဆက်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇားမြို့တို့ကိုတက်ရောက်လာမဲ့အင်အားပြည့်မူခါဆိုက်ကလုန်းမုန်တိုင်းကြောင့်မုန်တိုင်းအန္တရာယ်ဆုံးအတွင်းမှာရှိနေတဲ့ဒုက္ခသည်စခန်းတွေကဒုက္ခသည်တွေကိုတာဝန်ရှိသူတွေကမေလ13ရက်မှာဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့တယ်လို့ဒေတာရင်းမီဒီယာတွေမှာဖော်ပြထားပါဗျ။ကော့ပဇားမြို့မုန်တိုင်းအန္တရာယ်ဆုံးအတွင်းမှာရှိနေတဲ့ဒုက္ခသည်တွေကိုကွန်ကရစ်နဲ့ဆောက်လုပ်ထားတဲ့စာတင်ကျောင်းတွေကိုပရိုက်တာအဖွဲ့တွေကရွှေ့ပြောင်းမှုတွေပြုလုပ်ပေးခဲ့ပြီးအဲ့ဒီဒုက္ခသည်စခန်းနေရာတွေကနှစ်စဉ်ရေကြီးရေရှမ်းတဲ့ဒဏ်တွေခံစားနေရတဲ့အတွက်အခုမုန်တိုင်းဝင်လာချိန်ရိုဟင်ဂျာဒုက္ခသည်တွေရဲ့အသက်အန္တရာယ်ကအလွန်ကိုစိုးရိမ်ရတဲ့အခြေအနေဖြစ်နေတယ်လို့ဘင်္ဂလားဒေ့ရှ်ဒုက္ခသည်များဆိုင်ရာဒုတိယမဟာမင်းကြီးက AFP ကိုပြောဆိုထားပါတယ်ရှင်။ကချင်ပြည်နယ်မိုးညင်းခရိုင်မိုးကောင်းမြို့နယ်နမတိမြို့မှာမေလအတွင်းရေရင်းအများစုမှာရေခမ်းခြောက်တာတွေဖြစ်နေတာကြောင့်ရေမခမ်းမဲ့ကြန့်ရှိတဲ့တွင်းအနေငယ်နဲ့စီပင်စိတ်ဆန်ရေပိုက်တွေကရေတွေကိုမျှဝေသုံးစွဲနေရတယ်လို့ဒေသခံတွေကပြောပါတယ်။တချို့ရေရင်းတွေရေခမ်းတာကြာပြီးဖြစ်ပြီးတချို့တွင်တွေကတနေကုန်ဆုခတ်ပြီးအရန်ချွေတာတုံးနေရတယ်လို့ဒေသခံတယောက်ကပြောပါရယ်။တောက်ရေကိုတော့မခန်းသေးတဲ့တွင်တွေကနေတောင်းခတ်ရပြီးရေမခန်းတဲ့ရက်ွက်ကမရှိသလောက်ဖြစ်နေပြီးအကုန်ဒုက္ခရောက်နေရတယ်လို့ဆိုပါရယ်။လီလိုလမ်းမကြီးတစ်ဖက်ကလမ်းကွာရွာဘက်နဲ့တစ်ဖက်ကနမတိယထာတန်လမ်းဘက်တွေမှာရေခမ်းခြောက်တာကိုဆူဆူဝါးခံစားနေကြရတယ်လို့လည်းသိရပါရယ်။အခုလိုရေခမ်းခြောက်မှုမျိုးက၃နှစ်တခါလောက်ဖြစ်တတ်ပြီးအခုနှစ်မှာပိုဆိုးတယ်လို့လည်းဆိုပါရယ်ရှင်။တနင်္လာရီတိုင်းဘိမ်းမြို့မှာကွန်သီးစင်းလုံးဇက်တိုက်ကြဆင်လာပြီးအဝဲတိုင်းတချို့ရနာလိုက်တဲ့အတွက်ကွန်သီးလုပ်ငန်းလုပ်ကင်သူတွေအခက်အခဲဖြစ်နေကြတယ်လို့ကွန်သီးလုပ်ငန်းလုပ်ကင်သူတွေစီကနေသိရပါဗျ။ဧပြီလကစပြီးကွန်သီးစင်းလုံးတွေတဖြည်းဖြည်းကြဆင်လာပြီးတော့လက်ရှိမှာတပိတ်တာကို3100ကျပ်လောက်သာရှိတော့တယ်လို့ကွန်သီးရောင်းဝယ်နေသူတယောက်ကပြောပါဗျ။ဘိမ်းမြို့ကအဝဲတိုင်းတွေမှာကွန်သီးစင်းလုံးကြဆင်လာတဲ့အတွက်ကွန်သီးအယောင်မဖြစ်ထွန်းပဲတူလောင်ထားရပြီးကွန်သီးအဝဲရနာထားရတာဖြစ်တယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံဘက်ကနေအိန္ဒိယနိုင်ငံကိုကွန်သီးတွေတင်ပို့ရလမ်းဖြစ်တဲ့တမူးမိုးရေးနယ်စပ်ကိုပြီးခဲ့တဲ့နိုဝင်ဘာလ15ရက်ကစပြီး3လကြာပိတ်ခဲ့လို့သိရပြီးလက်ရှိအချိန်အထိဂိတ်ကိုပြန်လည်ဖွင့်လှစ်ခြင်းမရှိသေးဘူးလို့လည်းဆိုပါတယ်။ကချင်ပြည်နယ်ဖားကတ်မြို့နယ်ဆိုင်းတောင်ကျေးရွာမှာမေလ12ရက်နေ့ကပြစ်ခတ်မှုဖြစ်ပွားခဲ့ပြီးအမျိုးသားတစ်ယောက်နဲ့ဟိုတယ်ဝင်တဲ့နှစ်ယောက်သေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ည10နာရီလောက်မှာရှင်းရင်ဟိုတယ်ရှိကိုစစ်တပ်ရောက်လာပြီးမကြခင်နှစ်ဖက်ပြစ်ခတ်တံတွေကြားပေမဲ့စစ်တပ်နဲ့ဘယ်ဖွဲ့ပြစ်တာလဲဆိုတာကတော့တိတိကျကျမသိရဘူးလို့ဒေသခံအမျိုးသားတယောက်ကပြောပါရယ်။
ဒီဆုံးသွားသူတွေဟာဘယ်သူတွေလဲဆိုတာနဲ့ဘယ်ဖွဲ့နဲ့ပြစ်ခတ်တယ်ဆိုတာကိုတော့တိတိကျကျမသိရသေးပါဘူး။ဖားကံမြို့နယ်လုံငင်းကျေးရွာမှာမတ်လ16ရက်နေ့ကစစ်ကောင်စီတပ်နဲ့ KIA PDF ပူးပေါင်းတပ်ဖွဲ့တို့ပြစ်ခတ်မှုဖြစ်ပွားခဲ့ပြီး။နှစ်နှစ်အရွယ်ကလေးငယ်တယောက်အပါအဝင်ရသားပြည်သူ6ယောက်တိဆုံးခဲ့ပါသေးတယ်ရှင်။ဒီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားကြရပါ။ကြီးစုအထူးပဲတင်ရှိပါရစေရှင်။ကျမတော့ဖူးဤနွယ်ပါ။